ပြီးခဲ့တဲ့အဖက်ကဟိုတယ်ကမ်းတစ်ခုအတွင်းကျိုးဆွဲချတည်ဆုံးရက်တွေ့ရှိခဲ့ရတဲ့ Rock သူရဲကောင် Chris Cornell ရဲ့ဇာပနအခမ်းအနားကိုမေလ26ရက်နေ့က Los Angeles မြို့မှာကျင်းပပြုလုပ်ခဲ့ရာနာမည်ကြီးအမှုပညာရှင်အများအပြားတက်ရောက်ခဲ့ကြတယ်လို့ AFP သတင်းမှာဖော်ပြထားပါတယ်။ Cornell ရဲ့အယူပြကို Hollywood Forever Cemetery မှာမြုပ်နှံမှာဖြစ်ပြီးပွဲကိုတက်ရောက်လာသူများထဲမှာသရုပ်ဆောင် Brad Pitt, Josh Brolin, အဆိုတော် Pharrell Williams နဲ့Elvis Presley ရဲ့သမီး Lisa Marie Presley တို့ပါဝင်တယ်လို့လည်းသိရပါဗျ။ Cornell ဟာမေလ18ရက်နေ့ကသူ့ရဲ့အဖွဲ့ဖြစ်တဲ့ Soundgarden နဲ့ show ပွဲဖျော်ဖြေခဲ့ပြီးတဲ့နောက်တိတ်မကြခင်မှာ Death Ride ရှိသူတဲခုံနေတဲ့ Hotel ကမှကျိုးဆွဲချလျက်သေဆုံးနေတာကိုတွေ့ရှိခဲ့ရလည်းဖြစ်ပါတယ်။ Cornell ရဲ့အလုပ်ရုံးခန်းကတော့သူဟာကိုယ့်ကိုယ်ကိုတေချောင်းကြံစီခဲ့တာဖြစ်တယ်လို့သတင်းထုတ်ပြန်ပေးခဲ့ပေမဲ့သူ့ရဲ့မိန်းမကတော့ Cornell ဟာစိတ်ဖိစီးမှုကိုထိန်းချုပ်တဲ့ဆေးတောက်သုံးမှုလက်လွန်သွားခဲ့တာဖြစ်တယ်လို့ပြောကြားထားခဲ့ပါတယ်။ကော်နဲဟာလက်ရှိအိမ်တော်နဲ့ဆယ်ကျော်သက်အရွယ်ယောက်ျားလေးနဲ့မိန်းကလေးသားသမီး2ဦးရှိပြီးသူဟာအရင်အိမ်တော်နဲ့ကလေးတဦးရှိသေးတယ်လို့လည်းသိရပါဗျ။ကော်နဲဟာတချင်းဆိုရမှာအတန်အနှိမ့်အမြင်ကီအနီဝေးကိုပိုင်နိုင်စွာတည်ဆုံနိုင်သူဖြစ်တာကြောင့်လူကြိုက်များပြီးထင်ရှားသူတဦးဖြစ်တယ်လို့လည်းသိရပါဗျ။